အခုတစ်ခါကတော့တနင်္ဂနွေနေ့တိုင်းမှာတင်ဆက်ပေးနေတဲ့လူလူနဲ့ကျန်းမာရေးအစီအစဉ်အလှည့်ပါရှင်ဒီတစ်ပတ်မှာဗာကြောင်းသိရမှာလဲပြောပြပါအောင်ကုန်ရေကောင်းပါပြီမက်ခင်ပြတွေ့ရေ AIDS ကိုယ်ခံအားကျဆင်းတဲ့ဝေဒနာရဲ့အရင်းခံ HIV ပိုကူးစက်ခံရပြီဆိုရင်အသက်အန္တရာယ်နဲ့နှီးတာကြောင့်ဝေဒနာရှင်တွေတော်တော်ကြောက်ရွံ့တတ်ကြပါတယ်ဒီတော့ဒီ HIV ပိုးရှိသူတွေအနေနဲ့လူသက်တမ်းစိတ်နေသွားနိုင်အောင်ဘယ်လိုကုသနိုင်မှာလဲယောဂမဖြစ်အောင်ဘာတွေရှောင်ကျဉ်သင့်မှာလဲဆိုတာကိုဒေါက်တာတန်စောကတင်ပြပေးထားပါတယ်ခင်ဗျာကုရနှစ်တိဆင်းရှိဆိုတဲ့ဆောင်မုန်းနဲ့နာမည်ကျော်ကြားခဲ့တဲ့ယောဂတစ်ခုကတော့ HIV AIDS ယောဂပဲဖြစ်ပါတယ်။ဆေးဝါးနဲ့ကုသမှုနည်းပညာတွေတိုးတက်ကောင်းမွန်လာတာကြောင့် HIV ယောဂပုဂ္ဂိုလ်ဆော့ဆော့စစ်စစ်ဖော်ထုတ်ကုသမှုခံယူနိုင်ခဲ့မယ်ဆိုရင်တာမန်လူတယောက်လိုတက်တန်းစီနေထိုင်သွားနိုင်တယ်လို့ရန်ကုန်ပြည်သူ့ဆေးရုံကြီးမှရေပြားနဲ့ကာလာသားယောဂဆိုင်ရာအတိုင်ပင်ခံဆရာဝန်ကြီးဖြစ်သူဒေါက်တာဦးမျိုးတန်းကပြောပါတယ်။ယောဂလက္ခဏာမပြခင်ကြိုတင်ပြီးတော့တွေးစစ်ဆေးထားမယ်။နောက်ကျွန်တော်တို့ဒီကိုကံစနစ်ဆိုတဲ့ဘလောက်ကိုကကောင်းတယ် CD4 ဆိုတာရှိတယ်။နောက် viral load ပို့ကောင်းရေးစစ်ဆေးတာတွေရှိတယ်။ဒီလိုစစ်ဆေးပြီးတော့အရင်တော့ဆိုရင်တော့ကျွန်တော်တို့ကသူကတတ်မှတ်ထားတာကတော့ HIV ရှိတယ်။ကိုကဘလောက် CD4 ဘလောက်ဆိုရင်ဆေးပေးတာဆိုကိုဆိုလို့ရှိရင်တော့သူ HIV ရှိတာနဲ့ဟိုဆေးမှန်မှန်တောက်မယ်ဆိုလို့ရှိရင်ဆေးကို ART ဆေးပေါ့နော်။ Antiretroviral therapy ကိုစပြီးတော့ပေးနိုင်တယ်။စောစောစီးပေးထားလို့ရှိရင်သူ့ရဲ့ကိုကစနစ်ကစိုးစိုးကမပြည့်စည်ခင်မှာဆေးတောက်ရတဲ့အတွက်ကြောင့်မို့တာမန်အများလူတွေလိုပဲကြမ်းကြမ်းမာမာနေနိုင်တော့တတန်းစီနေဖို့ဖြစ်နိုင်တာပေါ့နော် HIV ယောဂပိုးဟာလိင်ဆက်ဆန္ဒနဲ့ဆေးထိုးအမျှဝေ30တာတွေကနေတစ်ဆင့်ကူးစက်ပြန့်နှံ့တဲ့ယောဂတစ်ခုဖြစ်ပါတယ်လိင်လူလိင်ဝဲဆက်ဆံပတ်များတဲ့သူတွေလိင်မှုလုပ်ငန်းလုပ်ကိုင်တဲ့သူတွေနဲ့မွေးရဆေးဝါး30တဲ့သူတွေဟာယောဂကူးစက်ခံရဖို့အခွင့်အရေးများတဲ့သူတွေဖြစ်တာကြောင့်မွေးရဆေးဝါး30တာနဲ့လိင်အပျော်ပါကိစ္စတွေကိုရှောင်ကျဉ်သင့်တယ်လို့ဒေါက်တာဦးမျိုးတန်ကပြောပါတယ်ဒီကအပြင်လိင်မှုဆက်ဆံမှုကြောင့်ကူးစက်တယ်ဆိုတော့ကတော့ကွန်ဒွန်ပေါ့အကာအကွယ်ပစ္စည်းသုံးလိင်ဆက်ဆံမယ်ဆိုရင်ကာကွယ်ပစ္စည်းတုံးတဲ့နေပေါ့နော်ကာကွယ်ပစ္စည်းတုံးခြင်းအဖြစ်ဒါအထိုက်လျောက်တော့ကာကွယ်နိုင်တယ်ဒီကတော့ဒီအပျော်ပါမလိုက်စားဘူးငွေစေးပါဟိုအကူမျှဝေမတုံးဆဲဘူးဆိုရင်တော့ကုဆတ်မှုနည်းပါလွယ်တကူကုဆတ်နိုင်တဲ့ယောဂတစ်ခုတော့မဟုတ်ဘူးဒီကုဆတ်နိုင်တဲ့နီလန်းတွေကိုရှောင်ကြည့်မယ်လိင်ပျော်ပါမလိုက်စားဘူးအကာကွယ်တုံးယူမယ်ဆိုလို့ရှိရင်တော့ကုဆတ်မှုကိုနည်းစေနိုင်ပါHIV ယောဂပိုးကူးစက်ခံရတဲ့အခါလူမွေးစီးပွားရေးပြဿနာတွေနဲ့ကြုံတွေ့ရနိုင်ပြီးကိုယ်ခံဆွမ်းအားကျဆင်းလာတဲ့အခါမှာလည်းဒီဗီယောဂနဲ့နီမိုနီးယားယောဂတွေအပါအဝင်နောက်ဆက်တွဲယောဂတွေဖြစ်နိုင်ပါတယ်။မျောလင်းမထားဘဲယောဂကူးစက်ခံလိုက်ရတဲ့သူတွေလည်းရှိနေတာကြောင့်အိမ်တော်ပြုတော့မဲ့သူတွေအနေနဲ့ HIV ယောဂပိုးရှိမရှိကိုဇနီးမောင်နဲ့နှစ်ဦးလုံးဆက်သက်စစ်ဆေးထားတင်တယ်လို့ဒေါက်တာဦးမျိုးတန်းကပြောပါတယ်။ HIV ပိုးကိုတချို့ဒီမှာဆိုလို့ရှိရင်တော့ before marriage ပေါ့နော်အိမ်တော်မပြုခင်မှာသူရဲ့လေဆက်ဆံမဲ့ပါနာပေါ့တော့အိမ်တော်ရှိရဲ့ခင်မွန်းဒါဇနီးမဖြစ်ခင်မှာသူစစ်ဆေးထားလို့ရှိရင်ဒါပို့ပြီးတော့ကောင်းပါတယ်နောက်ကလေးတွေဘာတွေကြီးမှာဆိုလို့ရှိရင်လည်းဒီကြိုတင်ပြင်ဆင်ပြီးတော့စီစဉ်ဆရာရှိရာစီစဉ်လို့ရအောင် ART ဆေးကို anti retroviral therapy ဆေးတောက်ထားမှာဆိုလို့ရှိရင်လည်းအဲခန္ဓာကိုယ်ထဲမှာ HIV viral load ဆိုပိုးကောင်းရည်တွေကြာသွားတယ်အဲ့ဒီခါမှာမိသားစု planning ပေါ့နော် family planning အနေနဲ့ကလေးယူမယ်ဆိုလို့ရှိရင်လည်းဒါစင်စာစီမံကိန်းဆွဲပြီးတော့စီစီတောက်ထားမယ်ကာကွယ်စားမယ်လုပ်ထားမယ်ဆိုရင်ပို့ပြီးတော့ကောင်းပါတယ်ဒီစစ်ဆေးလိုက်လို့ HIV ယောဂပိုးမရှိဘူးဆိုတာကိုတွေ့ရပေမဲ့6လကြာမှနောက်တစ်ချိန်ပြန်စစ်ဖို့လိုရတဲ့ပြင်းထန်တဲ့နောက်ဆက်တွဲယောဂတွေမဖြစ်ပေါ်ခင်မှာအရေပြားနဲ့ဆိုင်တဲ့ယောဂလက္ခဏာတွေကိုတွေ့ရှိနိုင်တာကြောင့်ဆင်းရဲယုံပေါက်တာလိုမျိုးတန်တရားဖြစ်စရာအရေပြားလက္ခဏာတွေကြုံတွေ့ရပြီဆိုရင် HIV ယောဂပိုးရှိမရှိကိုစမ်းသပ်စစ်ဆေးထားသင့်တယ်လို့ပြောပါတယ် HIV ကူးစက်ခံထားတဲ့သူမှာသူကကိုယ်ခံအားကျသွားကိုယ်ခံအားကျသွားတဲ့အခါကျတော့ဒီအရေပြားကလည်း immune organ တစ်ခုဖြစ်တဲ့အတွက်ကြောင့်မို့များသောဖြင့်အရေပြားမှာလက္ခဏာလေးပြရတယ်ပေါ့နော်လက္ခဏာသွေးမစစ်ရသေးဘူးဆိုလို့ရှိရင်ဒီအရေပြားမှာလက္ခဏာလေးဖြစ်ကြည့်ပြီးတော့လည်းပြနေတယ်အဲ့တော့အရေပြားယောဂရှိတယ်ဥမာဆိုလို့ရှိရင် HIV ကူးစက်တဲ့တွေဖြစ်များတဲ့ဟာဒီရေယုံပေါက်တာပေါ့ဆင်းရေယုံလို့ခေါ်တာ Harvey Zoster လို့ပေါ့နော်တခြားဝဲတွေပေါက်မယ်ဆိုလို့ရှိရင်ဆိုးဝါးပေါက်မယ်ကိုယ်တွေပါတယ်ဆိုလို့ရှိရင်လည်းကြဲကြဲပြတ်ပြတ်များများပေါက်မယ်ကုရတာကြာရှိတယ်နော်အဲ့ဒါဆိုလို့ရှိရင်ဒီ HIV ကိုရှိမရှိသိစစ်သေးတင်တာပေါ့တော့တချို့ကျတော့လည်းဒီရေယုံပေါက်တိုင်း HIV ရှိရမယ်လို့မပြောနိုင်ဘူးလေအဲ့တော့သိစစ်မှပဲကျွန်တော်တို့ကသိရတာ
HIV ရောဂါပိုးကူးစက်မခံရစေဖို့အတွက်လည်ရင်ပြောပါလိုက်စားတာနဲ့မျိုးရဆေးဝါးသုံးဆဲတာတွေကိုရှောင်ကျဉ်ဖို့လိုအပ်ပြီးရောဂါရှိပြီလို့သိလိုက်ရတဲ့အခါမှာလည်းတက်တန်းစီနေထိုင်သွားနိုင်မှုအတွက်ကုသမှုတွေကိုအများဆုံးခံယူသင့်တဲ့အကြောင်းတင်ပြလိုက်တာဖြစ်ပါတယ်ကျွန်တော်တန်ဆောပါ